Lamai Natown say you got word Leshi Anaya Party Pede, Muda Democracy, Pujo Ye, Vigal can a mad long Yuche Yi, Losan Jedwiga. Did the Rimba Te, Lu Mia Seven Zazia, Pikeware. Natown Sangama, Louis Margelu, Sonshonga Arigu, Bello Tinganza, Yuabamle, Lila Dure, Jambuja didn't do, Renda Masu Pi, Timbia Bibame, Janoga Sidua. Tomorrow, Muda Democracy, Pujo. အလံကိုပဲမဲပေးပါကိုယ်စားလှယ်လောင်းနေနာမည်တွေမျက်နှာတွေကိုမကြည့်နေပါနဲ့လို့ကျွန်မမြစ်ကြရခံလာဖြစ်ပါတယ်။2015ရွေးကောက်ပွဲမှာလူကိုမကြည့်ပဲမူကိုကြည့်ပြီးမဲပေးကြဖို့စီရင်ခဲ့တဲ့ NLD ပါတီအနေဒီပေါ့နော်ပါတီထက်ကန်ကောင်းဆောင်နေရဲ့နောက်ပြီးတော့ထက်ကန်ကောင်းဆောင်နေတဲ့အမတန်ရင်းပြီးတော့လုပ်ဖို့ကန်တင်များဆက်ရှိကြတယ်အဲ့လိုပုံကိုတွေရတယ်ပြီးတော့အဆိုပြုတဲ့လူများလည်းကြာတော့ဆန်းစုကြည်နေလည်းဗမာတီပြည်လုံးနဲ့ပတ်ပြီးတော့ဘသူကပါလဲဆိုတော့မသိပြီးတဲ့အချိန်ဖြစ်တဲ့အဲ့ဒီပါတီထက်ကန်ကောင်းဆောင်နေကအဆိုပြုတဲ့လူတွေဦးစားပေးရွေးတယ်လို့ကျွန်တော်နားလေတယ်
ဝင်နိုင်တဲ့အရေးရှင်ရှေ့လို့မရှိတဲ့အခါကျတော့ဟိုတချို့လူတွေပေါ့နော်နိုင်ငံရေးအနည်းချင်းကြည့်တဲ့လူတွေကိုထည့်ခဲ့ရတယ်ပြီးတော့သွတ်တော်တွေကိုရောက်လာတယ်သွတ်တော်တွေရောက်လာကဒီလူတွေလုပ်ဖို့ကံမှုမှားလာတယ်ကျွန်တော်တွေ့ရတယ်ပေါ့နော်2015ရုံးကရွေးချယ်ခံသူတွေအနေနဲ့အတွေ့အကြုံနှုတ်နေတာကြောင့်ဒီဆိုရသက်တမ်းဟာနိုင်ငံအတွက်ထိရောက်မှုမရှိခဲ့ဘူးလို့နိုင်ငံရေးလေ့လာသူဒေါက်တာခင်မောင်ညိုကဝေဖန်ပါတယ်။လူရွေးမှားခဲ့တဲ့အမားတွေကိုနောက်သက်တမ်းအတွက်သင်ခန်းစာယူနိုင်ဖို့လည်းသူကမျှော်လင့်ပါတယ်။ရှိတဲ့လူသားလည်းလူကြီးတွေပြစ်နေပြီ။ဟောလူငယ်တွေကလည်းကြားရမသိတော့ဘူး။သူတို့အတွေ့အကြုံမရှိဘူး။နော်။တယောက်နဲ့တယောက်လည်းမုန်းပြီးကိုပဲကျွန်တော်တို့ကဒီပြောလာတော့ဟောသူခုဆက်ဟိုချက်ကနေပြင်သူများကိုမကျေနပ်တာအမကောင်းလာပြီပြောတော့အလုပ်လုပ်တဲ့ခါကျတော့သူတို့လုပ်လို့မတက်သေးဘူးလေလုပ်လို့မတက်တော့ကျွန်တော်တို့ကဒီ9နှစ်ကတော့တော်တော်လေးကို risk step ပေါ့အကုန်လုံးဆုံးရှုံးသွားတယ်လို့ကျွန်တော်ပြောချင်ပါတယ်ဆုံးရှုံးသွားတဲ့ဟာကိုပြန်ရဖို့ဆိုတော့အများကြီးတော့သိနေလို့ရတယ်ကျွန်တော်တို့ကဒီစင့်ကိုတစ်ခါထပ်ကျိုးစားရမှာပေါ့ကျိုးစားတဲ့အခါမှာနော်ဟိုဆုံးလို့အနစ်နာခံတဲ့လူတွေနောက်ဟိုပညာတတ်တွေရွေးရမယ်နောက်တတ်တဲ့ကတော့ရွေးခံတဲ့လူတွေကလူကြီးနဲ့လူငယ်ဆိုရင်တော့တော်မြင့်မောင်လည်းပြောရတယ်လူကြီးနဲ့လူငယ်ဆိုလူငယ်ကိုပဲပူဇော်ပေးရွေးပါလို့ပြောထားတယ်အဲ့ဒါတွေကလုံနိုင်မယ်ဆိုတာမှန်ကောင်းပါလား2020အတွက် NLD ကိုယ်စားလှယ်လောင်းတွေကိုရွေးချယ်တဲ့အခါဦးစားပေးအနေနဲ့လူငယ်တွေတိုင်းရင်းသားတွေနဲ့အမျိုးသမီးတွေကိုဦးစားပေးရွေးချယ်ဖို့ NLD ရဲ့ထိပ်ပိုင်းခေါင်းဆောင်ဒေါက်တာဇော်မြင့်မောင်ကပြီးခဲ့တဲ့ရက်ပိုင်းတုန်းကပြောထားတာကိုနိုင်ငံရေးလေ့လာသူတွေကလည်းသဘောတူကြပါတယ်ဒါအပြင်ဗဟိုအောင်နိုင်ရေးအဖွဲ့ကနေကိုယ်စားလှယ်လောင်းတွေကိုနှီးစက်ရရွေးချယ်စီစစ်ခဲ့တဲ့2015ရုံးကကျင့်သုံးခဲ့တဲ့မူအစားရွေးကောက်ပွဲပါဝင်ရှင်ပြိုင်လို့တဲ့ NLD ပါတီဝင်တိုင်းအဆိုပြုလျှောက်ထားနိုင်ပြီးတော့ရမီရဖတွေကနေဗဟိုအဆင့်အထိအဆင့်ဆင့်စီစစ်ခံရမှာဖြစ်ပါတယ်။လက်ရှိထိတော့ပါတီခေါင်းဆောင်ဒေါန်ဆန်းစုကြည်ကကော်မူးမြို့နယ်ကနေရွေးကောက်ပွဲပြန်ဝင်မဝင်အတိအကျမကြေညာသေးပေမဲ့သမရဦးဝင်းမြင့်ကတော့2015ရုံးကဝင်ရောက်ရှင်ပြိုင်ခဲ့တဲ့တာမွေမြို့နယ်ကိုယ်စားလှယ်လောင်းနေရာကပြန်လည်ရှင်ပြိုင်ရွေးခံဖို့အတွက်ရမီရဖတွေကအတည်ပြုထားပါပြီ။ဒါအပြင်တိုင်းနယ်ပြည်နယ်တွေရဲ့ဝင်ကြီးချုပ်တွေနဲ့ဝင်ကြီးတချို့ပြန်လည်ရွေးကောက်ခံကြမှာဖြစ်ပြီးတော့ရန်ကုန်တိုင်းဝင်ကြီးချုပ်ဦးဖြိုးမင်းသိန်းကတော့ကျမကြီးကြောင့်ရွေးကောက်ပွဲမဝင်တော့ဘူးလို့ပြောဆိုထားပါတယ်။လက်ရှိလွတ်တော်အမတ်တချို့လည်းလာမယ့်ရွေးကောက်ပွဲမှာမပါတော့ဘူးလို့ပြောဆိုထားတယ်လို့အလားအလာရှိသူတချို့ကလည်းအမတ်နေရာအတွက်ထည့်သွင်းလာတာတွေ့ရပါတယ်။အင်အားကြီးတဲ့ပါတီအနေနဲ့အစိုးရဖွဲ့နိုင်ရေးမျှော်မှန်းပြင်ဆင်တဲ့အခါသက်ဆိုင်ရာကဏ္ဍအလိုက်ကျွမ်းကျင်ပညာရှင်တွေကိုလည်းစစ်စစ်တာဝန်ပေးဖို့ကြိုတင်ပြင်ဆင်ထားတယ်လို့လည်းဦးမျိုးမြင့်ကြီးကအကြံပြုပါတယ်။တကယ်လို့အစိုးရဖွဲ့နိုင်ပြီဆိုလို့ရှိရင်ပညာရှင်တွေပါရမှာပေါ့အချို့သောပညာရှင်တွေကလွတ်တော်ကိုယ်စားလှယ်လုပ်ချင်ပါလေဆိုပြီးတော့ရှောက်လာတင်ပြီးတော့ဟာလာရက်ခွက်ထဲမှာမြို့နယ်ထဲမှာထောက်ခံမှုအဆင့်ဆင့်နဲ့ရက်ခွက်ဖွဲ့ဝင်သွားမဲ့သူမျိုးမဟုတ်ဘူးပညာရှင်တွေဖြစ်တယ်အဲ့ဒီလူမျိုးတွေကြားလို့ရှိရင်မြို့သားတွေနဲ့ဖွဲ့ချုပ်ကငကူတွေကစပော့လုပ်ထားပြီးတော့ကြားထားပြီးတော့ရှင်းတတ်ဖို့လိုပါတယ်အဲ့ဒါတွေကအခုမှလုံးဝမဖြစ်ပါဘူးလုံလောက်နှစ်ပေါင်းများစွာလည်းကမြို့သားတွေနဲ့ဖွဲ့ချုပ်ဟိုပြန်ပြီးတော့ build up လုပ်တဲ့ချိန်ပြန်ထူထောင်တဲ့ချိန်မှာလောက်အောင်ပြည့်တယ်ဆိုတော့အခုမလုပ်အခုလုပ်ရင်တော့နောက်ကျတော့နောက်မကျဘူးလုပ်လို့ရတယ်ဆိုတော့ຢာထားဖို့လိုတယ်ဘယ်သူတွေဝင်ကြီးခန့်တမ်းမယ်ဆိုအခုရကကြိုပြီးပြင်ဆင်နေတယ်လို့ကျွန်တော်ထင်တယ်အဲ့လူတွေက background history အစလေ့လာခြင်းနဲ့ဟာဝင်ကြီးတွေခန့်ပြီးမှဘွဲလည်းမှအတူကြီးဖြစ်နေဆိုတော့ကိစ္စမျိုးကလည်း eminent ချက်ကိုကောင်းတဲ့ကိစ္စမျိုးဖြစ်တယ်ဒါရိုက်တဲ့ကြိုတင်တင်ဆင်နေတယ်လို့ကျွန်တော်စံပြစ်တယ်ဗျာဘယ်လိုပဲဖြစ်ဖြစ်ပြီးခဲ့တဲ့2015ရွေးကောက်ပွဲတုန်းကလိုပဲလာမယ့်2020ရွေးကောက်ပွဲမှာလည်း NLD ကသာအနိုင်ရဖို့ယုံကြည်ထားတယ်လို့
ပါတီရဲ့သဘာဝတိဖြစ်သူဦးဝင်းထင်က VOA ကိုပြောပါတယ် NLD စီးနေတဲ့အရှင်ကရှင်ကောင်းနေဆုံးပဲဖြစ်တယ်2020ရွေးကောက်ပွဲမှာ NLD နိုင်လိမ့်မယ်လို့ကျွန်တော်ခန့်မှန်းမိပါ2015လုံးကကျွန်တော်80ခန်းလုံးတော့နိုင်တယ်တိုးတော့ဒီတစ်ခါတော့80ခန်းလုံးနိုင်ဖို့ကတော်တော်မလွယ်မလွယ်တဲ့အကြောင်းကပါလဲဆိုရင်ကျွန်တော်တို့ပြီးခဲ့တဲ့လွှတ်တော်မှာပါဝင်ခဲ့တဲ့ NLD 50ချွေချွေင်းချက်တွေပေါ့အဲ့တော့နိုင်တော့နိုင်မယ်သို့တော်လည်း2015တုန်းကနိုင်တယ်လို့80ခန်းလုံးနှိပါနိုင်ဖို့ဆိုတာမလွယ်ဘူးနိုင်ခြင်းချက်ကုတ်ချဲလောက်ရမှာသို့တော်အစိုးရဖွင့်နိုင်လောက်တဲ့အထိတော့နိုင်နိုင်မယ်လို့ကျွန်တော်မှန်းဆပါတယ်လာမယ့်2020ရွေးကောက်ပွဲမှာအတိုက်ခံတဲ့တိုင်းရင်းသားပါတီတွေအကြားအာဏာရပါတီ NLD ကအမတ်နေရအများစုအနိုင်ရခဲ့ရင်ရွေးကောက်ပွဲမဝင်ခဲ့ရင်တော့မှနိုင်ငံတော်တိုင်ပင်ခံပုဂ္ဂိုလ်အဖြစ်နောက်တစ်ကြိမ်တာဝန်ယူထားနိုင်ချေရှိတဲ့ဒေါန်ဆန်းစုကြည်ကအစိုးရကိုဆက်ပြီးတော့ဦးဆောင်နိုင်ချေရှိပါတယ်။ဒါပေမဲ့လက်ရှိကိုယ်စားလှယ်တွေရဲ့ညံ့ဖျင်းတဲ့ဆွမ်းဆောင်ရည်တွေနဲ့အစိုးရအဖွဲ့လူရွေးမှားခဲ့တာမျိုး NLD ကသင်ကန်းစာယူပြင်ဆင်နိုင်ပါမလားဆိုတာကတော့စောင့်ကြည့်ရမှသာဖြစ်ကြောင်းဒီတစ်ပတ်သတင်းတောက်မှတ်စုအဖြစ်တင်ပြလိုက်ရပါတယ်ခင်ဗျာ။ကျွန်တော်ကစီးသူပါ